ရှင်အချင်းမှာနော်ဒီနေ့ရောအချင်းမှာနော် ID လေးနဲ့နေရာတစ်ခုကိုတော့ပြပါမယ်အဲ့တော့ပေါ့နော်ဒီဗီဒီယိုလေးမှာအမလေးပါတော့လို့ရှင်လေတောင်းပန်ပါရှင်အတန်လေးကနည်းနည်းတော့ဆင်ញံဝိုင်းလေတောင်းပန်ပါရနော်နောက်မှမိုးရွာနေလို့ပါရှင်ကဲအဲ့တော့ဗီဒီယိုလေးကိုဆက်လိုက်ရအောင်ကဲပေါ့နော်ဒီမှာပါတော့ပြမယ့်နေရာလေးဒီမှာပါရှင်အရန်မိုက်တယ်ပေါ့နော်သူကလေတိလားနေရာကြီးကအများကြီးပဲကွယ်ဒီမှာကြည့်ခဏလေးနော်ဒါဝင်လို့ရလားမသိဘူးဝင်လို့ရရှင်ဒီမဲ့ဒါပေမဲ့ပေါ့နော်ဒီထဲမှာတော့အထွေထူးဘာမှမရှိဘူးရှင်ဒါမဲ့ပေါ့နော်နေရာလေးကတော့လှရယ်နော်တော်တော်လေးလှပါတယ်ဒီမှာဆိုလို့ရှိရင်လည်းဒီမှာပေါ့နော်တစ်ပင်တွေလည်းရှိရယ်ဒါပြီးရင်ပြမယ်နော်ဒါဆိုလို့ရှိရင်ဒါလေးဆိုအညိုရောင်လေးပေါ့နော်အရန်လှပါတယ်ဒီမှာဆိုရင်တော့စာလေးတွေလည်းရေးထားလေးလည်းရှိရယ်ပေါ့နော်ဒီမှာဆိုလို့ရှိရင်လည်းအပြာရောင်လေးပေါ့နော်ပြမယ်ဒီမှာပေါ့နော်ဒီမှာအပြာရောင်လေးပါအရန်မိုက်ပါရပေါ့နော်ဖောက်ထားရလေးကလည်းလှရပေါ့နော်အရန်လေးလှပါအရန်လေးမိုက်တယ်ပေါ့နော်ဒီမှာဆိုလို့ရှိရင်ကြတော့လေဒီမှာပေါ့နော်ဝါရောင်လေးပါကဲပန်းရောင်လေးလိုက်ရှာနေပါရဲ့ဟုတ်ဝါလှရဒီအပေါ်ကနေပြမယ်နော်ဒီမှာတော့တကယ်တော့ဒီလိုမျိုးလေးပါဒီမှာပါရှင်သူကပေါ့နော်အယောင်နဲ့လိုက်ပြီးတော့ဒီမှာပေးထားပေါ့နော်အများကြီးပဲဖြစ်ပါရဲ့ဒီမှာဆိုလို့ရှိရင်လည်းဒီမှာပေါ့နော်အပြာရောင်လေးကိုအရန်လာပါရဲ့ဒီမှာဆိုလို့ရှိရင်ဒီမှာပေါ့နော်တက်တစ်ခုရှိပါတယ်ဒီမှာလည်းဒါပါပုံလေးလေဟိုပေါ့နော်ကာတွန်း900ပုံလေးပေါ့နော်အဲ့လေးလားမသိဘူးနာမည်တော့မသိပါဘူးဒီမှာဆိုရင်တော့ဝုံဝုံရုံလေးလို့ထင်ပါတယ်ဒါလေးကကြတော့မလက်မီဒါကတော့ခလေးပေါ့နော်ခလေးလေးတွေပေါ့နော်သူကြလေးဒါလေးကတော့နှင်းလူသားပေါ့နော်နှင်းလူသားပေါ့နော်ဆိုစမ်းတာပါဒါကတော့ဘာလဲမသိဘူးဒီကာတွန်းကတော့ကြီးပြပေါ့နော်လည်းမရောမသိပါဘူးရှင်ကဲပေါ့နော်မိုးကလည်းရွာလာပြီပေါ့နော်အတန်လေးလည်းနဲ့ဆူညံဝိုင်းတောင်းမမရဲ့ကဲအရန်ဦးလာတော့ပါသေးအရန်လာရှင်ဘာမှနော်နေရာလေးကချစ်စရာလေးပါရှင်ဒီမှာပေါ့နော်ဒီထဲမှာဆိုလို့ရှိရင်လည်းဒီမှာပေါ့နော်ဒါကကြတော့လေဒီမှာပေါ့နော်ဒီမှာပန်းမင်တွေလည်းအများကြီးရှိပါရဲ့ရှင်ကဲပေါ့နော်အရန်လဲစားပါပေါ့နော်မမကဲဦးစင်းရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ပေးကြတဲ့အတွက်အားလုံးကိုကျေးဇူးများတင်ပါတယ်